နာမည်ကျော်လက်ဝဲသမားဘက်ကီယောကလူကတ်စ်မာတီဆင်းနဲ့ထိုးတက်မဲ့ပွဲဟာမိမိအနာဂတ်အတွက်အဆုံးဖြတ်ဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။ဒီပွဲဟာအာဂျင်တီးနားလက်ဝဲသမားမာတီဆင်းရဲ့ WBA World Welterweight ချန်ပီယံကာကွယ်ပွဲလည်းဖြစ်ပါတယ်။ဘက်ကီယောကဒီပွဲဟာသူ့ဘဝအတွက်နောက်ဆုံးပွဲလို့မဆိုနိုင်ပေမဲ့ဒီပွဲအပေါ်မူတည်ပြီးအနာဂတ်ကိုဆုံးဖြတ်သွားမယ်လို့ပြောဆိုခဲ့ပါတယ်။ဒီပွဲကကျွန်တော်ရဲ့နောက်ဆုံးပွဲလို့မပြောပါဘူး။ဒါပေမဲ့ဒီပွဲအပေါ်အခြေခံပြီးဆက်ထိုးမလားနားမလားဆိုတာစဉ်းစားသွားမှာပါ။ဒါကြောင့်အကောင်းဆုံးထိုးတက်နိုင်မှုအတွက်အပြင်းထန်လေ့ကျင့်နေပါတယ်။အကောင်းဆုံးပုံစံပြသနိုင်မလားဆိုတာကိုတော့စောင့်ကြည့်ကြမှာပါလို့ဆိုခဲ့ပါတယ်။ဘက်ကီယောဟာအနာဂတ်အတွက်အဆုံးဖြတ်ပွဲမှာအကောင်းဆုံးပုံစံရှိနေခြင်းနဲ့အတွက်ပုံမှန်ထက်နှစ်ပတ်စောပြီးပြီးခဲ့တဲ့မေလ18ရက်နေ့ကစတင်လေ့ကျင့်နေပြီလို့လည်းသိရပါတယ်။ဘက်ကီယောကမတူညီတဲ့ဝိတ်တန်း၈ခုမှာအန်အားသင့်ပွဲချန်ပီယံဖြစ်ခဲ့ဘူးသူဖြစ်ပေမဲ့ပြိုင်ဘက်ကိုအလဲမထိုးနိုင်တာ၉နှစ်နီးပါးရှိလာခဲ့ပြီးပြီးခဲ့တဲ့နှစ်မှာလည်းဩစတြေးလျလက်ဝဲသမားဂျက်ခွန်ကိုမထင်မပဲအမှတ်နဲ့ရှုံးနေခဲ့ပါတယ်။ဘက်ကီယောကလက်ရှိပြိုင်မဲ့မာတီဆေဟာမမထန်ထန်ထိုးတက်တတ်တဲ့လက်ဝဲသမားဖြစ်ပေမဲ့မိမိအနေနဲ့သူ့အပေါ်စိုးရိမ်မှုမရှိဘဲမိမိရန်နှုန်းပြအစင်းသင်းမဖြစ်မှာကိုသာစိုးရိမ်ကြောင်းလည်းပြောဆိုခဲ့ပါရယ်မာတီဆေကမမထန်ထန်ထိုးတက်တတ်တဲ့လက်ဝဲသမားပါဒါပေမဲ့ကျွန်တော်သူ့ရဲ့ပုံစံကိုမစိုးရိမ်ပါဘူးကျွန်တော်စိုးရိမ်တာကရန်နှုန်းပြအစင်းသင်းဖြစ်မနေမှာကိုပါတက်လုံးခွန်အားတမာမှုတွေအပြင်နဲ့ဆက်နှစ်ချီစလုံးမှမထိုးတက်နိုင်မှာကိုပဲစိုးရိမ်ပါရယ်ငွေရယ်စင်ကမန်နီဘက်ကီယောဟာထိုးချက်တွေကန့်ချက်တွေခေါင်းရည်ရှားမှုတွေအများကြီးလုပ်နိုင်ပါရယ်ဒီချိန်မှာလည်းဒီလိုထိုးတက်နိုင်မှုအရှိမန်းထားပါတယ်လို့ဆိုခဲ့ပါရယ်ဘက်ကီယောနဲ့မက်တီဆေတို့ဟာလာမယ့်ဇူလိုင်လ15ရက်နေ့မှာမလေးရှားနိုင်ငံမှာထိုးတက်ကြမှာဖြစ်ပါတယ်။